တိပြုရေးအာဏာစနစ်တကျချောချောမွေ့မွေ့လွှဲပြောင်းနိုင်ခဲ့ပြီးမှာတော့တကဘာလုံးကစိတ်ဝင်စားခြင်းခံရတဲ့အုတ်ချုပ်ရေးအာဏာလွှဲပြောင်းရေးကဏ္ဍတွေပေါ်ပေါက်လာခဲ့ပါတယ်ကောင်းဆောင်ဆိုတာဆုံးဖြတ်ချက်တွေကိုအပေါ်ကနေချမှတ်ပေးနေရသူတယောက်အဖြစ်အစိုးရအဖွဲ့ကိုရောလွှတ်တော်ကိုပါဦးဆောင်ပြီးသမရရဲ့အထက်မှာနေဖို့ပြောတဲ့အတိုင်းပဲလုပ်ခဲ့ပါတယ်မျိုးသားကာကွယ်ရေးနဲ့လူကြုံရေးကောင်စီမှာပါဝင်နိုင်ဖို့အတွက်အရေးပါတဲ့နေရာဖြစ်တဲ့နိုင်ငံသားရေးဝင်ကြီးရာထူးအပြင်အစိုးရအဖွဲ့တွင်မှသမရရုံးဝင်ကြီးကိုပါပူးတွဲယူထားတဲ့ဒေါက်ဆန်းစုကြည်ကသူရွေးချယ်ခန့်အပ်ထားတဲ့အစိုးရအဖွဲ့ဟာသူချမှတ်တဲ့မူဝါဒတွေအတိုင်းကဘာတိအောင်မိန့်ခွန်ပြောကြေညာလိုက်ပါတယ်အဲ့ဒါကတော့နှစ်ပေါင်း90ကျော်မငြိမ့်သက်နိုင်သေးတဲ့မြို့သားချင်းသွေးကွဲရာခဖြစ်ပေါ်ခဲ့တဲ့ပြည်တွင်းစစ်မီးတောက်ကြီးပဲဖြစ်ပါတယ်ဒီပြည်တွင်းစစ်မီးကြီးကိုငြိမ့်သက်ပြီးဖော်ဝရငြိမ်းချမ်းရေးရဖို့အတွက်အမျိုးသားပြည်လဲရင်ကြားစစ်ရေးနဲ့စစ်မှန်တဲ့ဒီမိုကရက်တစ်ဖက်ဒရယ်ပြည်ထောင်စုဖြစ်ပေါ်ရေးအတွက်ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုပေါ်ပေါက်ရေးဆိုတာဒေါအောင်ဆန်းစုကြည်ရဲ့ကြီးမားတဲ့နိုင်ငံရေးမျှော်မဲချက်ဖြစ်ပါတယ်ဒေါအောင်ဆန်းစုကြည်နှစ်ရှည်လများရုန်းကန်ခဲ့ရတဲ့ဒီမိုကရေစီခီးကျမ်းကြီးကတော့ပြီးဆုံးခဲ့ပါပြီ မြန်မာနိုင်ငံမှာဒီမိုကရေစီနှစ်မြင့်တွယ်ဖို့ဆိုရင်နှစ်ပေါင်းများစွာတောက်လောင်နေတဲ့ပြည်တွင်းစစ်မျိုးကိုငြိမ့်သက်ရမှာဖြစ်ပါတယ်ဒီတာဝန်ဟာအမျိုးသားခေါင်းဆောင်တွေရဲ့တာဝန်သာဖြစ်ပါတယ်ဒီမိုကရေစီခေါင်းဆောင်လူမှုခေါင်းဆောင်ဖြစ်ကနေအမျိုးသားခေါင်းဆောင်ဖြစ်ကိုတက်လှမ်းရမယ်ဒေါအောင်ဆန်းစုကြည်ရဲ့ခြေလှမ်းတွေကတော့ဖခင်ဖြစ်သူထူထောင်ခဲ့တဲ့ပြည်ထောင်စုနိုင်ငံတော်ကြီးခိုင်မာတဲ့ဖက်ဒရယ်စနစ်နဲ့ဒီမိုကရေစီစံနှုန်းတွေပြည့်ဝမှုရှိအောင်တာဝန်ယူရဖို့ပါဒီနေ့ညဉ့်ညရင်းနဲ့စစ်မှန်တဲ့ Federal Democracy ပြည်ထောင်စုထူထောင်ရေးနဲ့ဟာအင်တာမလေးလေးနက်နက်ကိုဆက်နွှယ်မှုရှိပါတယ်။ဒါကြောင့်ကျမတို့ဟာဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲရုံလိုအပ်ပါတယ်။ဒီဖွဲ့စည်းပုံအခြေခံဘာနိုင်ငံအသီးသီးရဲ့ထောက်ခံမှုကိုစေစုနေများစွာရရှိထားတဲ့ဒေါအောင်ဆန်းစုကြည်ဟာပြည်တွင်ကျင်းကျယ်ရေးဒီမိုကရေစီရေးနဲ့ဖွံ့ဖြိုးတိုက်တက်ရေးအတွက်နိုင်ငံတကာရဲ့အားပေးထောက်ခံမှုကိုလိုအပ်ပါတယ်။မနက်ငယ်မှာခိုင်မာအားကောင်းတဲ့ရဲသားအုပ်ချုပ်မှုစစ်စစ်ဖြစ်လာဖို့ဆိုရင်တပ်မတော်ကနိုင်ငံတော်အုပ်ချုပ်ရေးနဲ့ဥပဒေပြုရေးတွေမှာဝင်ရောက်ဆွတ်ဖွဲ့ခွင့်ရနေတဲ့အခြေအနေကိုပြင်ဆင်ရဖို့အဓိကလိုအပ်ပါတယ်အဲ့ဒါကတော့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ရွေးကောက်ပွဲတတိကဝဖြစ်တဲ့ဖွဲ့စည်းပုံပြင်ဆင်ကြောင်းလည်ရန်ကြောင်းဖြစ်ပါတယ်
ောက်ရှစ်ဖွဲ့စည်းပုံကိုပြင်နိုင်မလားဒါမှမဟုတ်အသိရေးဆွဲနိုင်မလားကျမတို့ပြည်သူပြည်သားအားလုံးဟာမေတ္တာချုပ်လို့လုံနိုင်ပါစေတစ္ဆာဆောင်လို့အောင်နိုင်ပါစေလို့ကျမအနေနဲ့ဆုတောင်းမြတ်တာပို့လိုက်ပါတယ်ကျေးဇူးတင်ပါတယ်အာကျွန်တော်ဒီ UNFC ကကျွန်တော်လူမျိုးကောင်းဆောင်တွေကျွန်တော်ဒီလိုလာကြမယ်ဆိုလို့ကျွန်တော်ကြိုးကြရတာပါလာအကြောင်းရလဲကျွန်တော်ဒီနိုင်ငံတော်အတိုင်ပင်ခံဒေါအောင်ဆန်းစုကြည်နဲ့တွေ့မယ်လို့ကျွန်တော်ကြားသိလို့ကျွန်တော်ရန်ကုန်မှာရှိတဲ့တိုင်းတိုင်းတွေအကုန်လုံးလာပြီးတော့မှကျွန်တော်ကြိုးရတာဖြစ်ပါတယ်ဗျ2015ခုနှစ်ဇွန်လဇွန်လလတွေတုန်းကသူရဥွှေမန်းရဲ့အကူအညီနဲ့2008ဖွဲ့စည်းပုံကိုပြင်ဆင်နိုင်မှုဒေါအောင်ဆန်းစုကြည်ကြိုးစားခဲ့ပါတယ်ဒီပြင်ဆင်မှုဟာတက်မတော်ရဲ့ပြင်းထန်တဲ့စန့်ကျင်မှုနဲ့မအောင်မြင်ခဲ့ဘူးဆိုတာတကဘာလုံးကသိမြင်သွားခဲ့ပါတယ်ဥပဒေပေါင်းအတွင်းကပဲ2008ဖွဲ့စည်းပုံပြင်ဆင်နိုင်ရေးဟာတက်မတော်ရဲ့သဘောတူညီမှုလိုတယ်ဆိုတာမြန်မာပြည်သူတွေကိုနားလည်သဘောပေါက်စေခဲ့ပါတယ်တမတော်ရဲ့သဘောတူညီမှုရှိနိုင်တဲ့နောက်ထပ်နိုင်ငံရေးပြည်ညင်တစ်ခုကိုဒေါက်ဆန်းစုကြည်ရှာတွေ့ခဲ့ပါတယ်အဲ့ဒါကတော့သမရဦးသိန်းစိန်ဖော်ဆောင်ခဲ့တဲ့တနိုင်ငံလုံးအဖြစ်ခဲ့ရစရေးသဘောတူစာချုပ် NCA ပဲဖြစ်ပါတယ်ဒီစာချုပ်ဟာတမတော်လွတ်တော်အစိုးရတိုင်းရင်းသားလက်နက်ကိုင်တွေနဲ့နိုင်ငံရေးပါတီတွေကြားထိုင်မာရဲ့သဘောတူညီချက်တွေအရဖက်ဒရယ်ပြည်ထောင်စုထူထောင်နိုင်ရေးကိုအာမခံထားပါတယ်ဒီနည်းနဲ့သာ2008ဖွဲ့စည်းပုံကိုပြင်ဆင်ပြောင်းလဲနိုင်မယ်လို့သမရဦးသိန်းစိန်ကပြောခဲ့သလိုတက်မတော်ကာကွယ်ရေးဦးစီးချုပ်ကလည်းထောက်ရညီညာရေးသာရရင်တက်မတော်အနေနဲ့နိုင်ငံရေးနယ်ပယ်ကနေထွက်ခွာမယ်လို့ကတိပေးခဲ့ပါတယ်ကျွန်တော်တို့အခုနိုင်ငံတော်တပင်ခံနဲ့တွေ့တဲ့တွေ့ဆုံမှုကတော့ကျွန်တော်တို့အချက်၉ချက်ကိုတိုင်းရင်ဆွေးနွေးဖို့ညီနိုင်အဖြစ်ရှာဖို့မဟုတ်ပါဘူး။ဒီတွေ့ဆုံဆွေးနွေးရတဲ့အချက်၉ချက်နဲ့ပတ်သက်ပြီးတော့ဒီသဘောဆောင်တဲ့တချို့သောဖြစ်စရာတွေအကြောင်းအရာတွေနဲ့ပတ်သက်ပြီးကျွန်တော်တို့အသေးစိတ်ဆွေးနွေးတဲ့အခါမှာညီနာပိုင်းရှာကြတဲ့အခါမှာထောက်ပံ့ပြုအောင်လို့ကျွန်တော်တို့ကလာရောက်ပြီးတော့ဟိုတင်ပြတာပေါ့ဗျာ။အားလုံးပါဝင်မှုနဲ့ကျွန်တော်အစီအစဉ်ကိုင်းကွာလို့မရသလိုကိုကျွန်တော်တို့ရဲ့ချွေးနွေးချက်ရှိချက်ကလည်းပဲ NC နဲ့ကိန်းကွန်လို့မြောက်ဒါကိုင်းဆက်ဖြစ်တယ်ဆိုတာကိုကျွန်တော်တို့နိုင်ငံတော်တပင်ကရှင်းလင်းအောင်လို့ကျွန်တော်တို့ရှင်းလင်းသိအောင်လို့ပေါ့နော်ကျွန်တော်တို့ချဲ့ပြီးတော့ပြတ်ရှင်းလင်းခွင့်ရမှာဒေါက်ဆန်းစုကြည်ဟာသူမြန်မာနိုင်ငံတော်ကိုထူထောင်နေတဲ့လမ်းကြောင်းတိုင်းကလွယ်ကူတာတစ်ခုမှမရှိဘူးဆိုတာကောင်းကောင်းနားလည်သူပါအခုလဲ1948ခုနှစ်ကတည်းကတောက်လောင်ခဲ့တဲ့မျိုးသားပြိုကွဲမှုကြီးကိုဏိကုံချုပ်စီမဲ့ငင်းကြဲရင်လက်စင်ကိုဖော်ဆောင်နေဆိုတာအစိုးရတပ်တန်း၅နှစ်အတွင်းမှာအောင်မြင်နိုင်မှုတိတ်ကိုခက်ခဲတဲ့စွန့်စားမှုကြီးဖြစ်ပါတယ်ဘာပဲဖြစ်ဖြစ်နှင်းစီဟာစွန့်စားကမ်းတွေနဲ့ပြည့်နေတဲ့ရှင်တန်ရုံးကံမှုကိုသာရွေးချယ်ခဲ့ပါတော့တယ်တိုင်းရင်းသားလက်နက်ကိုင်21ဖွဲ့လုံးပါဝင်လက်မှတ်ရေးထိုးပြီးနိုင်ငံရေးဆွေးနွေးပွဲတွေကနေပေါ်ထွက်လာမဲ့သဘောတူညီချက်တွေဟာဖက်ဒရယ်ပြည်ထောင်စုနိုင်ငံတော်ထူထောင်မှုအခြေခံမူတွေဖြစ်ပါရဲ့ဒီပြည်ထောင်စုသဘောတူညီချက်ရခဲ့ရင်တော့အမျိုးသားပြည်လည်ရင်ကြားစီရေးလုပ်ငန်းစဉ်ပြီးမြောက်အောင်မြင်ပြီးလက်နက်ကိုင်အင်အားစုတွေချင်းချောက်ချုပ်ကင်နဲ့နိုင်ငံရေးစနစ်ကိုအဆုံးသတ်နိုင်တော့မှာဖြစ်ပါတယ်ဩဂုတ်လ31ရက်နေ့မှာဒေါက်ဆတ်စုကြည်ဟာ27ရာစုပင်လုံညီလာခံလို့သ
ူကိုယ်တိုင်နာမည်ပေးထားတဲ့ငင်းကြဲရင်ညီလာခံကြီးကိုဖွင့်လှစ်လိုက်ပါတယ်လက်တွေ့ကြတဲ့နိုင်ငံရေးသမားတယောက်အနေနဲ့မတူညီတဲ့အတန်းတွေကိုသီးခံနားထောင်နိုင်ကြဖို့လမ်းကြောင်းတစ်ကိုချပေးခဲ့ပါတယ်ပြည်တော်စုကိုညီညီညွတ်ညွတ်နဲ့ဘလို့အတူတကွထူထောင်ကြမလဲဆိုတဲ့ရီမန်းချက်ကိုပဲစုပ်ကိုင်ရင်ပင်လုံစိတ်တဲ့နဲ့အင်အားစုအသီးသီးရိုးသားကြဖို့ကိုပဲတောက်လျှောက်ပြောခဲ့ပါတယ်ဒီတော်ဆုံးငင်းကြဲရဲ့ဖြစ်စဉ်ကြီးမှာပါဝင်သူအားလုံးကမိမိတို့ရဲ့ကံကအေးဒီဖြစ်စေကြီးဒီဖြစ်စေကျိုးပန်းဆောင်ရွက်ကောင်းမယ်ဆိုလို့ရှိရင်ဒီမှာတော့ဘုံမျောမှန်တန်းတားနေတဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကြီးကိုတည်ဆောက်နိုင်မှာဖြစ်ပါတယ်မျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုစတင်ထူထောင်ခြင်းကစပြီးပြည်လုံးစိတ်ဓာတ်ကိုအခြေခံတဲ့နိုင်ငံရေးဖြည့်ဆုံးခြင်းပွဲကြီးကျင်းပပြုလုပ်ဖို့ရည်ရွယ်ချက်ပါတယ်2019ကိုငင်းကြဲရေးနှစ်လို့သတ်မှတ်တာဟာ2020မတိုင်ခင်21ရာစုပင်လုံညီလာခံကြီးကနေဖက်ဒရယ်ပြည်ထောင်စုတည်ကြီးအတွက်ခိုင်မာတဲ့သဘောတူညီချက်တွေဖြစ်တဲ့အခြေခံမူတွေပေါ်ထွက်လာဖို့ကိုမျှော်မှန်းထားတာကြောင့်ဖြစ်ပါတယ်။ဒါကြောင့်21ရာစုပင်လုံဒုတိယအကြိမ်အစည်းအဝေးကျင်းပရမယ့် February လထဲမှာ NC စာချုပ်ကိုလက်မှတ်မထိုးနိုင်တဲ့အခြေအနေတွေကြောင့်ညီလာခံကိုနောက်ရွှေ့ကျင်းပဖို့လုပ်ရပါတော့လေ။ဒီကတ်တိုက်တိုင်းမှုရစေးဆိုင်ရာသဘောတူညီစာချုပ် Nationwide Ceasewide Ceasefire Agreement NCA ဆိုတာငင်းကြဲရဲ့အတွက်တောင်ကကျမတို့အားလုံးရှေးကြစွာညှော်မှန်းခဲ့တဲ့ Democracy Federal ပြည်ထောင်စုတည်ဆောက်ရေးအတွက်အထမဆုံးခြေလှမ်းဖြစ်ပါလေ။ဆက်တည်ရာစုပင်လုံးညီလာခံကိုဖေဖော်ဝါရီမှာမကျင်းပနိုင်ခဲ့ပေမဲ့ပြည်ထောင်စုနိုင်ငံတစ်ခုထူထောင်မယ်ဆိုတဲ့အခြေခံအုတ်မြစ်ချမှတ်နိုင်ခဲ့တဲ့ပြည်လုံးမျိုးကိုတော့သူအရောက်သွားခဲ့ပါလေ出道呢是啊，为国家立下好榜。那边呢，他妈的有几件呢？真的是苦出道，那个苦出道呢，也没学到，他妈的路上呢，是吧？你家的啥子都那么多啊，对不对？他妈的，干啥吃亏了？你咋也看不到？到底是谁呢？个个个有几双呢？那么多来着？他妈的，那啥子？ရာဇုပြည်လုံးထဲမှာပေါင်ရကြပါဒီမှာတော့အားလုံးပါဒီလူကြီးကအားလုံးပါဒီပါဝင်မှုကြောင့်ဘယ်တော့နှလုံးသိဝမ်းအေးချမ်းကြဘယ်တော့ကျေးဇူးတင်ကြဘယ်တော့ဒီဖြစ်ကြလဲဆိုတော့စဉ်းစားကြပါ27ပြည်လုံးအနေနဲ့သမိုင်းစာရင်းဟာတနည်းဟာကျွမ်းလို့မကသမိုင်းစာအုပ်အသစ်တအုပ်ခွင့်ကြပါစို့လို့ကြွရတယ်မြစ်တရရခံနေတယ်ဒီကုန်းဖြစ်ပါ